इसका चल वार शास्त्रों में बुझा है ना हाँ शास्त्रों में बुझा है तो हमें शास्त्रों में बुझा का तो वार लेसे नकुल जामाशी है ये सकुमे नमाशी है चूतों में बुझा को चूतों में बिया बुझा है จุดตรงนั้นกูสาวมึงตัวเกี่ยมาเสร็จแล้วไอ้ที่บอกเรียลี่อยู่ยังต้องชิมได้ไหมจูรีประมาณพี่เล็กพี่ปอร์เนียรี่ฮัลโหลยังต้องเสียชิมอะไรวะจูวันจูดูก็จูวันจูดูจ้าจูวันอะไรโพสต์ดีจูดูอะไรโพสต์ดีจูดูก่อนเนาะจูวันอะไรโพสต์ดีจูดูอะไรโพสต์ดีโพสต์ดีโพสต์ดีนักกูจามาพาชิดเอซินชัส จุดลงจุดลงเลยใช่ไหมโพสต์ดีขึ้นเลยจุดลงเลยขึ้นไหนขึ้นไหนเนี่ยแล้วขึ้นไหนดีครับเนี่ยขึ้นไหนดีวะเนาะนั่นคือเนกาทีฟเนกาทีฟจุดวันเลยเนกาทีฟจุดดูวันเลยเนกาทีฟเนกาทีฟนักกูจามาชีเอเนกาทีฟเนกาทีฟใช่นักกูจามาชีเอชัดบ่โพสต์ดีนักกูจามาพลัสเลยจุลีใช่ไหมเนี่ย เนกาทีฟนักกูจามาเลยพลัสเลยจุลีใช่ไหมใช่ไหมเขาบีอะไรสูงยังแค่ดีตัวไหมแต่ที่ไหนเนี่ยปุ่นจะอยู่ไหมแต่สูงยังแต่มิวตูเช่นนักกูบ่มิวตูเช่นนักกูจามาโพสต์ดีโพสต์ดีเฉลี่ยชีเดเอาแค่ที่ไหนนะพลัสเป็นมิวตูเช่นนักกูจามาพาชิมเลยเนกาทีฟเช่นนักกูจามาเนาะเนกาทีฟเฉลี่ยชีไหนเนี่ยแล้วแต่ก่อนหน้าไหนไหมมิว ตู่ไม่ได้ถูกไหมเนาะเดี๋ยวเล่นอีกวันเดี๋ยวไม่เนี่ยไม่เนี่ยเช่นคู่จามาไม่เนี่ยเช่นเลยที่ไหนแต่ยังปุ่นเนาะตัวนั้นตัวมิวตัวมิวตัวนั้นลีมิวเนาะลีมิวตัวบอดี้อะไรเวทีอาชีพได้เนี่ยเอาไปหูชิมจะมาละโพสต์ดิโพสต์ดิ positive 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 ชั้นนักขู่จามา positive ชั้นเลยใช่ไหมนั่นหมายถึงมิวซาจะรอ negative ชั้นนักขู่จามา positive ชั้นเลยใช่ไหมนั่นหมายถึงมิวซาดี positive นักขู่จามา negative ชั้นเลยใช่ไหมเนี่ย negative นักขู่จามา negative ชั้นเลยใช่ไหมเนี่ยเดี๋ยวชั้นเลยใช่ไหมพี่นั่นเดี๋ยวจะเอาไปแบบเนาะเอาไป positive นักขู่จามา positive เลยใช่ไหมเนี่ยอารมณ์ positive มาบุญละ ว่าเนี่ยนักเรียนชั้นนักขู่จามาโพสต์ดิเลยที่ไหนเนี่ยนั่นว่าโพสต์ดิ้นนักขู่จามานักเรียนชั้นเลยที่ไหนเนี่ยนักเรียนชั้นนักขู่จามานักเรียนเลยที่ไหนเนี่ยที่เลยแบบยี่ห้าด้วยเนาะเอาไปถ้าสมมติเราหิ้วได้ปงจามาเดี๋ยวมิวตูชั้นนักขู่จามาโพสต์ดิชัดท่าจีเนี่ยนักเรียนชั้นท่าจีมิวตูชั้นบ่เนาะถ้าเราปรับพี่ปงเลยสิเดี๋ยวเนี่ยสั้นเสียจีเอา ถ้าส่วนใหญ่เราเห็นเราบอกเราเหมือนเลยส่วนใหญ่มิวตูเลยดีกว่าเนื้อคู่ยังต้องนั่งใช่ไหมมิวตูเลยวะตัวเนี้ยจะจูว่ามาจะรอแอฟลิสกี้เลยแอฟจะรออาฮาบอเลมาชี้จะจูว่าไปตัวช่วยมาจูว่าไปกูช่วยมาละจูดูไปกูช่วยมาละตัวตีเดียวแล้วเสร็จแล้วพี่จีน่าไปเลยส่วนใหญ่ดีกว่าเนื้อคู่บอกพลัสพลัสบอกโพสต์ดิโพสต์ดิสิตัวเลยมิวตูมิวตูเองก็เลยตัวเนี้ยตัวเนาะช่วยรู้ว่าช่วยเลยส่วนใหญ่ อะไรมาชี้จะจูว่าจูดูไปจูดูไปกูดูอยู่เลยจูดูไปกูอยู่จูวันจะตัวตรงไหนอยู่จูดูไปกูอยู่อะไรตัวพวกนั้นดูดิเห็นไหมถ้าสมมติเด็กเกิดเช่นที่ไหมจูดีจูเนี่ย จุดนี้เปลี่ยนไหมใช่ไหมจุดอะไรโพสต์ได้จุดอะไรโพสต์ได้โพสต์ได้โพสต์ได้โซ่เลยตัวเราเนี่ยตรงไหมตัวเบลตรงไหนจุดวันนั้นตัวกูตรงไหนยังไงเนี่ยพวกเขาดีกว่าเขาดีแล้วนะอันนี้เปลี่ยนถ้าเส้นเสียรู้ว่าบาลูเส้นที่กองนี้เสียรู้ว่าตัวเอ็ดไรเชนว่าเอฟตาเอ็ดไรเชนเขาเสียวชาวแมนถ้าจุดวันจะตรงไหนตัวกูบาลูเส้นเอฟวันอุตมะเนี่ยจุดดูจะตรงไหนตัวกูเอฟทูอุตมะเนี่ยเนาะดูเนาะ จู่วันจะตรงไหนไปเลยเอฟวันจู่ดูจะตรงไหนดูเอฟทูถ้าเส้นตัวเอฟดาวกูรู้จริงประดาฟงยาโรประดาฟงยาบอกเราเหมือนเส้นตัวที่ไรเส้นตัวละประดาจีนจะไรเส้นที่อะไร
ဘူးရှင်တူလားဆိုတော့မတူဘူးရှင်မတူရင်ဘာလို့လဲနှုတ်တယ်နှုတ်တယ်ရှင်မတူရင်နှုတ်တယ်ရှင်မတူဘူးကဆက်နေမှာပြတယ်တခုကကျူတူပဲတခုကျူဝမ်းပဲလားခေါင်းကဆက်နေပဲပြီးရင်အဲ့ဒါဒါဆိုဒရိုက်ရှင်မတူဘူးရှင်မတူရင်ဆရာကနှုတ်တယ်နှုတ်တယ်နော်အနှုတ်တယ်ဆိုတော့များရတဲ့ကနဲတာနှုတ်တယ် F1 နဲ့ F2 တော့ဆရာမမြင်ရတော့ဘူးနော်များရတဲ့ကတော့နဲတာနှုတ်တယ်များရတဲ့ကနဲတာကိုဆရာနှုတ်တယ် F1 ကများရင် F1 တွေက F2 နှုတ်တယ်F2 ကများရင် F2 တွေကအောင်းအောင်လုပ်တယ်။အဲ့တော့များတာတွေကနေတာကိုနှုတ်တယ်ဆိုကြကြီးလိုက်တယ်။ဟုတ်ပါလား။ဟုတ်။ Okay အဲ့ဒါဆိုကြည့်မယ်။ဒါဆိုနောက်တစ်ခုတည်းကနံပါတ်1ပုံစံတော့ဒါနံပါတ်1ပုံစံနံပါတ်1ပုံစံဒီသူဒီမျိုးတူတယ်။မိုင်းနဲ့မိုင်းနဲ့မျိုးမတူလား။တူပါ။မျိုးတူတယ်ဒါပေမဲ့မျိုးတူ negative ချက်မျိုးတူ negative ချက်ကြားထဲမှာပါထားရတယ်။ Q positive ချက်ပါထားရတယ်။ဒါဆိုသူကစဉ်းစားစဉ်းစားကြည့်အောင်နော်။ဒါဆိုရင်ဒီ positive နဲ့ negative ဆိုတော့တော်မလားဆွဲမလား။ဆွဲပါမယ်။ဆွဲဘယ်ဆွဲမလဲ။Q1 ဘက်ကိုဆွဲတယ် FD Q1 ဘက်ကိုဆွဲတော့ဘာ1လဲဆိုရင် F1 ဟုတ်နော်ဟုတ်ဒီဘက်ထည့်ကြည့်မယ်ဒီထည့်ကြည့်မယ်ဆိုလက်ခံတူတာမတူမတူတော့ပါလေဆွဲတယ်ဘယ်ဆိုလဲ F2 ဘက်ကိုဆွဲတယ် F2 ဘက်ကိုဆွဲရင်တူပါလေ F2 ဟုတ်နော်ဟုတ်အဲ့တော့ပါနော်ဟုတ်ဒါဆိုရင် तू ရဲ့ direction နဲ့ကြည့်ရ तू direction ကတူပါမတူပါတူပါတူပါမတူဘူးမတူရင်ဘာလုပ်မလဲနှုတ်ပါပဲ direction မတူရင် तू ကနှုတ်ပါပဲเออเนาะเออเนี่ยเราเนี่ยเราเนาะเนี่ยเราเนาะ F1 ก็ไม่ใช่ F1 เนี่ยเนาะ F2 ก็ไม่ใช่ F2 เนี่ยเนาะพอป่ะล่ะเออยินดีด้วยเนาะนัมเบอร์1เนี่ยว่ะโอเคนัมเบอร์3ขึ้นมานัมเบอร์3นี่ขึ้นมาเนาะนัมเบอร์3นี่ญูตูเช็ด positive positive จ๋าได้มาป่ะฮะ negative จ๋าได้เนี่ยต้องมาซ้ํามั้ยซ้ํามั้ยซ้ํามั้ย negative ซ้ํามั้ยเพราะฉะนั้นจู1บักโซเซอ F1 อะไรก็โซเซจู2บักโซเซออกมาเลย F2 เอาดาชิน2ล่ะถูกป่ะดาชิน2บักโซเซ2นี่ก็ดาชิน2ไม่ตุยบักแล้วนึ่งมาเลย F factor โหลจริง F ย้ายล่ะเลยก็ไม่ได้เอาเนาะ F ไม่ได้เอาเนาะเอาเนาะอ่ะแล้วก็4ปုံสันจริงมั้ยเอา negative check จ๋าได้มา negative check ท่าได้ဒါဆိုရင်ဒါရင်စဉ်းစားမယ်။ negative negative ဆိုတော့မျိုးတူလားမတူလား။တူပါရဲ့။တူတော့ဆိုမလား။တူပါမယ်။တူတယ်လို့ဆိုရင် Q2 ဘက်ကိုတွန်းတော့ F2 အဲဒီမှာဒီမှာ F1 ဒီ F1 ကြောက်တွန်းခံရတာလား။ F1 နော်။မားဆယ်နော်။သူဒီ F1 ကြောက်တွန်းခံရမှာလား။ဟုတ်ပါရဲ့။ Q ဆို Q1 ကြောက်တွန်းခံရင် F1 F1 ဒီလည်း Q2 ကြောက်တွန်းခံရင် F2 ဒီမှာ F2 ဒါဆိုရင် F factor လို့ရင်ဒါရင်တူလားမတူလား။တူပါဘူး။မတူ F များလားဒီက F မဲတာကိုနှုတ် F များတာတွေက F မဲတာကိုနှုတ်အလုံး formula မတူလားတူပါရဲ့တူတူပဲဒါပေမဲ့အကြောင်းလို့ဆယ်လို့ကဒီပုံလေးကိုဆယ်လို့ကဆွဲပြရတာချက်တော်လို့ပုံစံဆိုမျိုးကြောက်တော်မှာဆိုဆွဲပြရတာတကယ်နဲ့သဘောတရားဒီမျိုးစုချက်နှစ်ခုကြားထဲမှာ positive ပဲထားတာ negative ပဲထားတာစိုက်တဲ့ချက်ထားရရှင်မတူဘူးမတူပါတော့မယ်နော်ဟုတ်ကဲ့ဟုတ်တော့မျိုးတူချက်နှစ်ခုကြားမှာတိုက်တဲ့ချက်ထားလိုက်ရှင်မတူမတူပါလဲနော်အဲ့ဒါမှတ်ထားပြီအဲ့တော့သူ့ရဲ့နှုတ်ကတစ်ခုလေးရပါလေဗါလဲမျိုးတူချက်နှစ်ခုကြားမှာတိုက်တဲ့ချက်ထားလိုက်ရှင်မတူရင်နော်နှုတ်ကဲ့ရမလားဟုတ်ပြီနမူနာဒါလေးကိုမြင်ကြည့်လိုက်ပါဒါဒါလေးအကျန်းလေးပဲပေါ့နော်အကျန်းပဲကြည့်လိုက်ပါအကျန်းလေးပဲအကျန်းပဲကြည့်လိုက်ဥစားပဲလွယ်ပေါင်းအောင်နော်အဲ့တော့မြေကြီးအမှရေးထားမယ်မှတ်ချက်ရေးထားမယ်လေမျိုးတူချမ်းတစ်ခုကြားမှာမျိုးတူချမ်းတစ်ခုကြားမှာပိုစတစ် negative စိုက်တာထားပိုစတစ်ဆို plus ပေါ့နော်ပိုစတစ်ဆို plus negative ဆိုရင် minus ပေါ့ပိုစတစ် negative စိုက်ရထားရရှိမတူရင်နှုတ်ရရှိမတူရင်နှုတ်တကယ်မယ်မျိုးတူချက်တစ်ခုစားမျိုးတူဆိုမျိုးစားတူလေအမျိုးစားတူလေချက်တစ်ခုကြားမှာ positive negative ကြိုက်ရတာရရှိမတူရင်နှုတ်
nalai ma ya yusa phet bi no da phet lai ona tri yo swa pyu wai la yari yari phet bi au phet bi ya adika ki kwa ya ba le so yin so wa myo tu chat cha ma positive beta negative beta da da shi ma tu yin no ma shi no ma tu ma tu yin no ma no ma adika အဲ့ဒီကနောက်ခုလုပ်ပြရမှာကမျိုးစားမတူတဲ့ chat တစ်ခုက positive ဖြစ်တယ်တစ်ခုက negative ဖြစ်တယ်နောက်တစ်ခုကကြတော့အတူတူပါပဲတစ်ခုက negative ဖြစ်တယ်တစ်ခုက positive ဖြစ်တယ်အတူတူပဲပေါ့နော် positive ဖြစ် negative ဖြစ်အတူတူပဲလည်းနေပါဆိုလို့တစ်ခုက positive ဖြစ်တယ်တစ်ခုက negative ဖြစ်တယ်တစ်ခုက positive negative ဘာထားလဲဆိုရင်ဒီက plus နဲ့ minus တွေထည့်ရမှာ plus ထိုင်းထားမယ် minus ထိုင်းထားမယ်မျိုးစားမတူတဲ့ chat တစ်ခုစမ်းပါpositive ချက်လည်းရှိနိုင်တယ် negative ချက်လည်းရှိနိုင်တယ်ဒါဆိုရင်ဒီကောင်လေးဒါ q1 ဒါက q2 သူလည်းအတိုင်းပဲ q1 q2 ဒီလည်းမရှိရကောင်က q တွေပဲဟုတ်လားဒါဆိုစဉ်းစားမယ် direction စဉ်းစားမယ်ဒါဆိုလို့ရှိရင်ဒီမှာ q1 နဲ့ဒီ q ရင်နှိုင်းချင်ရမယ်ဆိုတော့ဒီကောင်လေးလက္ခဏာတူလားမတူလားတူပါတယ်တူတော့လားဆိုမှာတူပါတယ်တူတယ်ပဲ q2 ဘက်ကိုတွန်းတယ် f1 q1 ကြောင့်တွန်းခံလား q1 ကတွန်းလိုက်လားကြည့်ပါလားကျူကျူဝါကျူဝါကျူဝါတူတူတွေ့ရနော်အဲ့တော့ဒီကောင်လေးဆက်ကြည့်မယ်နော်ဆက်ကြည့်မယ်ကျူတူနဲ့ကျူနဲ့လက္ခဏာတူလားတူပါရဲ့ဟမ်လက္ခဏာတူလို့လားမတူပါဘူးမတူပါလို့လားမတူဆွဲမယ်တူတော့ဆွဲမယ်လေကျူတူကဆွဲတယ်ကျူတူကဆွဲရင်ဘာတူလဲ F2 ကျူတူကဆွဲရင် F2 ဆွဲခံရနော်ဒါဆို direction ကြီးတန်း direction လေးကဘယ်ဘက်ကိုလဲကျူတူဘက်ကိုပဲကျူဘက်ကိုတွန်းနေရအဲ့တော့ direction မတူလားဘာရှင်တူရင်မလုပ်မလဲပေါင်းတယ်ဘာရှင်တူရင်ပေါင်းတယ် f factor ကိုဇေရိုကရှာခြင်းလဲဆိုရင်ဘာရှင်တူရမယ် f1 factor နဲ့ f2 နဲ့ဇေရိုပေါင်းပြမယ် f1 နဲ့ f2 နဲ့ဇေရိုပေါင်းပြတယ်ပေါင်းပြမယ်အဲ့တော့ဘာရှင်တူလို့ပေါင်းပြတာဟုတ်ပြီနောက်ဆိုနောက်တစ်ခုကြည့်မယ် q1 နဲ့ q နှိုင်းခြင်းကြည့်လက်ထာတူလားဆိုတော့မတူမတူပါဘူးတူရင်ဆွဲမယ်တူရင်ဆွဲမယ်ဆိုတော့ q1 ဘက်ကို q1 ဘက်ကိုဆွဲတော့ f2 ဘယ် f1 f ဘလို့ဆွဲရလဲ q1 ကဆွဲရတော့ f1 q1 ဆွဲရ f1 ဟုတ်နော်ဒီကောင်နှိုင်းချင်ကြုံမယ် q1 q ဘာလုပ်မလဲတွန်းမယ်တွန်းတယ်ဘယ်လဲ q2 q1 ဘယ်လဲတွန်းတယ် f2 f2 ဒါဆိုသူက direction တွေ့ရတယ်ပေါင်းပြတယ်ပေါင်းပြတယ် direction တွေ့ရင်သူလည်းပေါင်းပြတယ် f1 f2 direction တွေ့တော့သူပေါင်းပြတယ်အဲ့ဒါဟုတ်ဒါပဲကြာပုစာနော်ပုစာတို့ရဒီမှာ log out တိထိုင်ရပြီဒါဆိုရင်ပုစာတို့လာပြီဆိုရရဆရာကမျိုးတူချက်ကြားမှာထားထားရလားမျိုးစားမတူတဲ့ချက်ကြားထဲမှာထားထားရလားဆိုအရေးကြီးတယ်ချက်သုံးလုံးဒီအလယ်မှာရှိတဲ့ချက်ကမျိုးစားတူတဲ့ချက်ကြားထဲမှာရှိနေရလားအမျိုးစားမတူတဲ့ချက်ကြားထဲမှာရှိနေရလားအရေးကြီးပါတယ်အမျိုးစားတူတဲ့ချက်ကြားထဲမှာရှိနေရဆိုရင် direction လေးမတူဘာရှင်မတူရင်နှုတ်တယ်ညာတာတွေကနေတာကိုနှုတ်နော်မျိုးစားမတူတဲ့ချက်ကြားထဲမှာကျူတံမှုရှိနေပြီဆိုရင်ဒါရှင်ဘာလို့လဲတူတယ်ဒါရှင်တူတော့လည်းပေါင်းတယ်ပေါင်းတယ်တော့ရေးထားပါနှုတ်ရေးထားပါအမျိုးအစားတူတဲ့ချက်ကြားထဲမှာကျူရှိနေတယ်အမျိုးအစားတူတော့ချက်ကြားထဲမျိုးအစားမတူတာနော်အမျိုးအစားမတူတော့ချက်ကြားထဲမှာကျူရှိနေတယ်မျိုးအစားမတူတဲ့ချက်ကြားမှာကျူရှိတယ် plus positive ဖြစ်ဖြစ် negative ဖြစ်ဖြစ်ကြိုက်တဲ့ချက်ရှိတယ်နော်ကျူရှိနေရင်ဒါရှင်လေးတူတယ်ဒါရှင်နေပါလေတူတယ်ဒါရှင်တူရင်ဘာလုပ်မှာလဲပေါင်းမှာပေါင်းတယ်ဒါရှင်တူရင်ပေါင်းမှာဟုတ်ပြီအဲ့ဒါပြထားတာ two charts ဆက်နှစ်ခုရှိရဲ့အဲ့ချက်က plus 1 into double minus 4 minus 1 into double minus 4 လာအဲ့တော့40 cm အပတ်40 cm တော့ခွာပြလိုက်ပါဒါဆိုရင်ဆက်ဖတ်လို့ရပြီဒီကောင်ဒီ q1 q1 ဒီကောင်က q2 အဲ့ q1 က positive q2 is negative ပေါင်းတစ်ခုနောက်တစ်ခုမျိုးစားမတူဘူးမတူ40 cm အတန်ကိုခွာပြလိုက်တယ်နော်ခွာပြလိုက်ပြီ a particle carrying a charge ofအပလစင်းတမ်းပါ minus 5 coulomb ဆိုကျူတံမိုးပေါ့ဒီကျူတံမိုးဒီ is located ဆိုတာတည်ရှိနေပါတယ်တည်ရှိနေပါတယ် hot wave မြင်တတ်လိုက်တယ် hot ray
hardware ဆိုတာကအလဲမှာတဲ့ hardware ဆိုတာအလဲမှာ between dance ဆိုတာခုနပြောတဲ့ Q1 Q2 ရဲ့နှစ်ခုကြားထဲမှာအလဲမှာ located ပြရှိနေတဲ့ကျူတန်မိုးလေးရှိတယ်เนาะဒါ chest တော့ပြောရရင်เนาะ Q1 Q2 ရဲ့ကြားထဲမှာ between ကြားထဲမှာမရှိလဲဆိုရင်ကျူတလုံးကြံမိုးရှိနေတယ်အဲ့ဒါဆိုရင် if all chest line on the same straight line ဆိုတာမင်းတစ်ဖြောင်းနဲ့မှာပဲသူတို့ကပြရှိနေပါတယ် find a fork fork ကိုရှာပေးပါဖို့ဆိုတော့ f တန်မိုးကိုကျတော့ရှာပေးပါ attend on the chest I think ဆိုတာတက်ရောက်နေတယ် attend ဆိုတာတက်ရောက်နေတယ် on the chest located headway ကမြင်ဝိုင်းလိုက်ရတယ် headway headway ဆိုတာအလဲမဟုတ်လားဟုတ်ပါတယ်ဒီမှာ chest ရှိရချက်ကဒီကျူမဟုတ်လား plastic plastic နော် plasticplastic အပေါ်မှာ on preposition လေးဒါ on ဆိုပါလေ preposition အဓိက f ဒီဘာမှရှိလဲဆိုတော့ f ရဲ့ location ကိုကျတော့ရေးကြည့်တယ်ပြည်ညာရေးကြည့်တယ်အဲ့တော့မှရှိရဆို on ပေါ်မှာရှိနေတယ်ဒါပေမဲ့ဆိုရင် headway between that တို့ခုဂျားပေါ်တို့ခုရဲ့ဂျားထဲမှာရှိရဲ့ chest ရဲ့အပေါ်မှာရှိနေတယ်ဒါဆိုရင် Q1 Q2 ဂျားထဲမှာရှိရဲ့ chest ပေါ်မှာရှိရဲ့ f ဆိုတော့ဘယ်မှာဖြစ်မလဲဆိုရင် DQ ပေါ့ plastic ဖြစ်မှာ plastic ဟုတ်ပါလားဟုတ်ပါဖြစ်မှာဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကြောင်းရ2 chest plus 1 and minus 1 are located 40 cm apart ဆိုရယ်စာသားရစရို့ပုံလေးဆွဲကြည့်ရအောင်เนาะဒါဆိုကျတော့ဟိုဒီကဏ္ဍတန်ဖိုးတွေထည့်မဆွဲနိုင်လို့လက္ခဏာလေးရထည့်ဆွဲလိုက်เนาะဟုတ်ကဲ့ပါလက္ခဏာဒါ positive မဟုတ်လားဟုတ်ပါတယ်ဒီမှာ negative positive ကျူတူက negative အဲ့ဒါကျွန်တော်ဆွဲမှာဆိုလို့ဆိုရယ် Q1 ဒီ positive Q2 က negative negative ဆွဲတယ်ဒါဆို positive ဆိုတော့ Q1 Q2 Q2 ထူထိုင်တယ် Q1 Q2အဲ့ဒုနှခုကြမှာ40စင်တီမီတာဟာဟာ40စင်တီမီတာနော်ဒါဆိုကျွန်တော်ပုံစံကြီးကမှာတက်ဆွဲပြမယ်နော်ဒီကောင်က40စင်တီမီတာထားရတယ်ဒီကောင်မင်းလေးဆွဲလိုက်အဆက်လေးဆွဲလိုက်ဆွဲလိုက်ပြည့်ပြရတယ်ဒီ40စင်တီမီတာကြီးကအာတန်မှု r = 40 cm